တောင်းကလာပါမြို့နယ်စီရင်သားရေးကော်မတီစီမံဌာနရဲ့ဝန်ထမ်းတရာမှာကိုဗစ် -19 ရောဂါတွေ့ရှိကြောင်တောင်းကလာပါမြို့နယ်စီရင်ကထုတ်ပြန်လိုက်ပါတယ်။အဲ့ဒီဝန်ထမ်းဟာစတေမာလာ7ရက်နေ့ကအနံ့ကောင်းစွာမရလို့အိမ်ပြန်ခဲ့ပြီးစတေမာလာ7ရက်နေ့မနေ့ကမြောက်ကလာပါဆေးရုံကိုသွားခဲ့ကြောင်သူတို့တခွဲနမူနာယူစစ်ဆေးရမှာစတေမာလာ73ရက်နေ့ညနေပိုင်းမှာ positive အဖြစ်ထွက်တာလို့ဆိုပါတယ်။ လက်ရှိမှာသူနဲ့ထိဆက်တဲ့မိသားစုဝင်တွေကိုကွာရတင်းဝင်မှုပြင်ဆင်ထားပြီးနေအိမ်ကိုလည်းလော့ခ်ဒေါင်းချထားကြအောင်သူနဲ့ထိတွေ့သူဂျူတီတာဝန်ကျဝန်ထမ်း9ယောက်ကိုနေအိမ်မှာစောင့်ကြည့်နေကြတဲ့ဆေးဝင်းကော်မတီဝင်တွေလည်းရုံးမှာပဲ stay home နေထိုင်ကြအောင်ဆေးဝင်းသားကြီးလုပ်ငန်းတွေကိုတော့ကြံနဲ့အစိုင်းကဝန်တန်းတွေနဲ့လစ်ပက်မယ်လို့တောင်းကလာပါမြင့်နေဆေးဝင်းသားကြီးကော်မတီကထုတ်ပြန်ထားပါရှင့်